Mira, ¿no? Tú, animation de cubo, ¿no? Animation de cubo, allá, recién chime, allá, ¿no? Tomado, ¿no? Si no sabe, te escucho, ¿cómo se dice? Te escucho, ¿no? ¿No? ¿Cómo se dice? ¿No? ¿Cómo se dice? ¿Va por ahí? ¿Ya lo va? ¿Sai malo? ¿Con el no sé? ¿Tú en la buena ni se va a hacer un chulame? ¿Sai? ¿Mini culo? ¿Ya lo va, no? ¿Mini culo? ¿Tú en la pelota? ¿No? Mình cứ tâm đưa về thảo mê cả là cao cô đam cả là má cô đam mà chờ chờ cả là vũ truyền thao luôn đó đẹp chào lắm về kiểu về chờ được má cả là bao cú bây giờ thảo má đạo kiểu làm xuống chờ được má truyền sẽ hình sẽ khu dài của nó nó sẽ hình khu dài đi là chờ được má quay nhanh được má yên bộ cho cả má con chú ai nó lâu lâu mấy chờ được má phải của nó phải của phải nhau gì bây giờ má chờ tôi một phải hiểu như cơ chế hiểu nó cơ chế bao thiếu cho đã thêm của nó mở nó thì cô nó bố cho đã sẽ là vì đó cũng trong này làm sử dụng thật cơ chế bao thiếu ngoài biết là cơ chế bao thiếu thì mà cần nếu sử dụng sử dụng cho đoạn cô sẽ xin mã làm cho bộ nó nó hiểu giống như thế thì đặc khu như lông mi lạnh của nó thì đặc khu như lông mi lạnh của nó cho đặc khu này thì đặc khu như lông mi lạnh thì không được một quần nào của nó là tủ thì nếu quần này thì áo sẽ là bị mà chiếc bộ phim mà cho đặt lên trong này của nó là tủ cho đặt trong vì số hiện thì cha vì số ấy và thì là cố thì không đẹp của mẹ vì tủ thì áo sẽ là bị mẹ vì cháu đã tao gần thì là chiếc bộ phim đó vì chúng là chiếc bộ phim đó trong của nó như khả mát cho đặt là cố cháu nó thao với nhau là từ má đi ra ngoài đó cho từ máu nó một đi tu vision tu thôi đủ gì đó thì thao này quay lại tiếng đó là clip phim đó nó là cố thì hai xe cố là xe cố giờ thao với nhau nó để muốn cái gì làm ấy để cho đào từ máu nó từ nhau xem ấy từ nhau cùng xe cùng nhau nó là từ nhau cùng xe anh mình xin thêm ấy là cái biểu diễn chứ giờ chỉ là cố nhớ là cái chuẩn bị cái này đó đó cài đặt của nó cài đặt của sẽ là cái này cái này cài đủ rồi này đó mà bạn đủ này của nó bạn đủ này giờ thì anh nhớ bạn nhau liệt kê của nó phần lấy nhau tôi sẽ phụ nữa audio cho ra design như vậy là xoay vào này của nó và ta phải lấy nhau ví dụ chỉ nó cho xa animation nó về đây đấy thì phải lấy nhau nếu stop thêm vào nó stop cả là thêm nhiều má rồi thì bổ bổ nhiều cho nó cả là thêm lần nữa nó ta sẽ phong được bộ lỗ cho đã stop cái gì đi hay khả má cho nó thì má
န်နွေဂျန်နွေထဲမှာစတော့အဲ့တော့စတော့ကိုကြည့်တဲ့အခါမှာဒီညံပါတော့เนาะကျွန်တော်ဒီမှာစတော့ FI ရဲ့ control ပေါ်လာ option setting ပေါ်လာမှာเนาะအဲ့ဒီမှာ all match မှာအမှန်ရရှိမယ်ပြီး color မှာကျွန်တော်အလီအောင်ပြီးလိုက်ပါเนาะ color မှာအလီအောင်ပြီးမယ်ပြီးရင်အဲ့ဒီမှာ brush ရဲ့ size ပေါ်เนาะဒီစတော့ပတ်ထည့်ရ size ကိုကျွန်တော်ဒီမှာကြည့်မယ်ပုံပုံတော့လုံးဖုံးအောင်เนาะ color ဒါဆိုရရင်เนาะဒီဒီမှာပုံလေးအတားလေးကိုကျွန်တော်ထိုက်ပြီးတော့ adjust လုပ်မယ်point မှာ point ညာတင်ပြီးတော့မှကျွန်တော်တိုက်ပြီးတော့ပုံလို့ပေါ့နော်ချာလေးကြီးပုံမနေအောင်လို့ကျွန်တော်ပိုင်းလေးညာလို့ထပ်လိုက်ပြီးထောတက်ပြီးမယ်အဲ့ကမှုနဲ့ဒါလို့ဒီအရာလေးပုံမှန်ဆိုလို့ရှိရင်ကျွန်တော်ကနော်ဖြောက်ပြီးတော့ထောက်ထိုင်းညာမှာတက်ပုံလေးအသားလေးညာပြန်ပြီးကော်ပီချင်ပြီးတော့ပြန်ပို့ပုံမှန်အောင်နော်ဒီစပီကာကိုဖိတယ်လည်းကစပီကာကိုဖိပြီးတော့ကျွန်တော်ဒီစိတ်ပေါ့နော်လက်ကြည့်လေးဖိတော့ဟန်ဒူရှင်ရှင်တော့လက်ကြည့်ပဲဒါဆိုအပေါင်းပုံလိုက်ပေါ့နော်ဒီစပီကာပြန်လုပ်ထားမယ်အစမှာကျောက်ဒီမှာ origin နဲ့ email ကို web origin နဲ့ email ကိုလိုက်ဒါဆိုရှင် color ကြီးပြောက်ပါမယ်ဒါတော့ color ကြီးပြောက်သွားမှာပဲနည်းဒီပုံပေါ့နော်ဒီပုံလေးကို color ကြီးပြုတ်သွားရပါတော့နော်အဲ့ဒီခါမှာကျောက်ဟိုကိုယ်စီရင် indicator ကို0 second မှာထားရမယ်ဒီ indicator 0 second မှာရှိရမယ်ဒီခါမှာ end ကိုကျောက်နောက်ကိုဆွဲပါတော့နော်ဒါနောက် end ကိုနောက်ကိုဆွဲခါမှာပြောက်သွားပြီနော်ပြောက်တဲ့ဒီဆွဲလိုက်မယ်ဒီခါမှာကျွန်တော်ဒီအမ်မှာဆမ်းမြတ်ပြင်မယ်ဆမ်းမြတ်ပြရခါမှာဒီမှာကျွန်တော်ဒါဆမ်းမြတ် point ပေါ်လာပြီပေါ့နော်ဒီမှာဒီ box ကိုဖြည့်ပြီးတော့ဒါအပတ်တဲ့ပုံစံမျိုးစဉ်းဒါဆမ်းမြတ်နော်ဆမ်းမြတ် point မှာပေါ်နေပြီဒီဒါကိုကျွန်တော်ဒါ5 second ရှိရဆိုတော့ဒီနားပေါ့နော်နားလုံးမှာကျွန်တော်ထားလိုက်မယ်ဟောနော်5 second မှာထားလိုက်မယ်5 second မှာထားပြီးတော့မှဒီအမ်ကိုအရှိပြန်ဆွဲနေပုံပေါ်တည်ဒီပုံပေါ်ဆုံးချလိုက်နော်ဒါဆိုရှင်ဒါအဲ့ဒါလို့တနေမှာကျွန်တော်ကလစ်ချက်ထောက်ပြီးတော့ကစားဆက်လက်ရှုပ်လိုက်ပါမယ်နော်ပြင်ပြပြေးရှိတယ်နော်တကယ်လို့20 second ကြာရစီရှိနေကြတာ second 20 second လောက်ပဲထားရှိနေနော် okay နော်ဒါဆိုဒါကျွန်တော်ပုံကိုအဖက်ထည့်ပါပြီပုံအဖက်ထည့်ပြီးတဲ့အခါမှာအဲ့ဖက်ထည့်ရတာမှာဒီမှာ handshake ကိုနှလုံးပြဖို့မယ်ပြီးလို့ရှိရင်ပေါ့နော်ဒီမှာ indicator ကို indicator ကိုဒီအရှိတိရှူထားမယ် indicator ကိုချိရှူထားပြီးတော့ဒီမှာပေါ့ပုံတော့ဒီမှာလို့ဆင်မှာပုံတော့ဒီနေ့စတင်ပေါ့နော်ဒီညာနေပြီးတော့ကျွန်တော်ဒါကလိုဆွေးရမယ်နော်အဲ့တော့ boring ထိတာဘယ်လိုဆုံးဆင်မှာဒီညာမှာရှိရမယ်ပြီးရှင်ဒီ point ကိုဒီ band ထိမှာလာထားမယ်အဲ့တော့ဒီမှာဒီ2ယူပေါ့နော် band line ဆို2ယူမယ်ပြီးဒီ point ကိုပေါ့ရဒီ left click ပြီးတော့ band ထိမှာဒီ point ကိုလာထားမယ်ဒါသူ့ရဲ့ position စမ်းလို့ပေါ့နော်ပြီးရှင်ဘူးတူကိုပြန်ရမယ်ဘူးတူရေးပြရခါမှာကျွန်တော်မူတူပြင်ကြမယ်မူတူရေးပြခါမှာကျွန်တော်ဒီမှာနော်ဒီလို indicator ကိုအရှိပြန်ရှိပြီးတော့ဒါပြင်ဖြောက်ထားမယ်ဒီကျွန်တော်ဒီမှာသူ့ position ပေါ့နော်ဒီ handshake ကိုသူ့ transform နေရမှာဒီမှာ position စမ်းမဲ့လုပ်လိုက်ပေါ့နော် position ထုတ်ပြီးကျွန်တော်တစ်ချက်ရွှေ့လိုက်မယ်ပြီးတော့လက်ကိုဒီနောက်ကိုဆွဲမှာပေါ့နော်ဒါဆိုရှင်ကျွန်တော်လက်တရားနေတော့ဒီကိုရှူသွားရအောင်နော်ဒီနောက်တစ်ချက်ကြတော့ကျွန်တော်လက်ကိုတူလာမယ်ပြီးဒီနေရာတစ်ချက်ရှိမယ်ပြီးအဲတော့ကျွန်တော်ဒီကတစ်ချက်စီးပြီးဒီနေရာကိုရှေ့ပြီးတော့တစ်ချက်ချင်းစီအောက်ကိုဒီလက်ရှိကိုနော်ဒ
ရဟန်းရှိကိုတရှိချင်းကြောင်းအောင်ချလိုက်ပြီ error ထားအကုန်လုံးပြီးသွားတဲ့အခါမှာကျွန်တော်တို့ကပြန်ပြင်ကြည့်မယ်ဆိုလို့ရှိရင်အစအနေပြန်ကြည့်မယ်ဆိုရင်ဒီလက်ရှုရဲ့နောက်လိုက်ပြီးတော့ကျော်ဒီပုံကပေါ်တဲ့ပုံစံမျိုးဖြစ်သွားမှာเนาะအဲ့တော့ဒီကလက်ခါရေးလို့ပုံကလိုက်ပေါ်တဲ့ပုံစံမျိုးဖြစ်သွားမှာเนาะပြန်ကြည့်ရအောင်မခင်ဗျားတို့ဆိုလက်ကိုနော်ဒီကြောင်ကလေးရွှေ့ပြီးတော့မှနည်းစတိဆွဲပြီးတော့မှလက်ကိုနော်ဖြည်းဖြည်းချင်းထောက်အောင်ပါနော်လက်ကိုဖြည်းဖြည်းထောက်အောင်နော်ဘယ်တားလေးနည်းအောင်ကလစ်ချက်ထောက်ပြီးတော့ကျွန်တော်အင်းကြီးကိုအရှိန်ဆုံးချွတ်ဆွဲပြီးတော့နော်ပြန်ပြီးတော့ကြည့်ကြည့်မယ်ဒါတော့မိနစ်ကတော့မိနစ်ကချုပ်လာတဲ့အကြောင်းဒါလက်ကတော့အရင်မြန်သွားတာပေါ့နော်အဲ့တော့ဒါမိနစ်ကိုချိန်ဆပြီးတော့ဒါဖြည်းဖြည်းနဲ့ကစားလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်ဒါ10မိနစ်စာလက်ထားတဲ့အကြောင်းဒါလက်ကတော့အရင်မြန်သွားတယ်နော်ပြီးတော့ဒါဆင်းပြီးပါပြီနော်ချက်ထွင်းကြည့်လိုက်ပါအောင်ကြည့်ဒီမှာလေ